Hello, အားလုံးမင်္ဂလာပါရှင်ညီမလေး BC ရဲ့အဓိပ္ပာယ်ပါလဲလို့ဆိုအောင်ပြပြမယ် BC ဆိုတာက point call ရဲ့အဓိပ္ပာယ်ကိုပြောတာပါ point call ဆိုတာပါလဲ point source point call ပါ point score မဟုတ်ပါဘူးနော် point call ဆိုတာကမတော့တုံတောင်တချို့လူတွေဆို point point call point call လို့ပြောကြရပါတယ်မဟုတ်အမေ point call ပေါ့နော် point call ကညီမတို့ဒီတပိတ်မဟုတ်ချင်းအဓိပ္ပာယ်ပြောတာပါ point call ကိုညီမတို့အတူကောင်းနေနေ point call လို့ပြောပဲနေ BC လို့ပြောတာပေါ့နော်ဒါ BC ရဲ့အဓိပ္ပာယ်က point call ပါရှင် point call ဆိုတာကတပိတ်မဟုတ်တယ်တပိတ်မဟုတ်တယ်ဆိုတော့ပါလေညီမတို့ဥမာညီမတို့ဒီတစုံတစ်ခုမလိုလားဘူးဥမာပြောအဲညီမတို့ညီမ celebrity တခုမှာပေါ့နော်အခုဥမာညီမတို့ဆိုင်းဆိုင်းခက်နိုင်အောင်မကြိုက်ဘူးသူဒီအမှုပညာအတိုင်းဝန်ညီမတို့ trust စီချင်တယ် trust စီချင်တယ်ဆိုလို့ရှိရင်သူ့ရဲ့တချင်းနေကိုအကုန်လုံးညီမတို့နားမထောင်ဘူးမဖွင့်ဘူးသူထွက်တဲ့ဗီဒီယိုရေးရုပ်ရှင်တွေမကြည့်ဘူးအကုန်လုံး stop မယ်ဉာဏ်သူထုတ်ထားတဲ့ညရေမွေးတွေ tissue တွေအဲရလို့ရှိရင်သူထုတ်ထားတဲ့ဟာရှင်တော့ကြောက်လို့ရှိရင်အဲဗာလဲ perfume perfume ဆိုတာရေမွေးပဲကနပေါင်တာက body lotion တွေဒီလိုမျိုးဟာတွေညီမတို့လုံးဝမဝယ်ဘူးဖြစ်မယ်ဒါညီမတို့သူ့ညီမတို့ဒါတပိတ်မောက်လိုက်တာပဲ point call လုပ်လိုက်တာပဲပေါ့နော်ကြာလို့ရှင်ညီမတို့ဆက်အနာရှင်စနစ်ကိုမလိုလားဘူးတပိတ်မောက်ဝင်ဆိုလို့ရှင်ဒီဆက်အနာရှင်စနစ်နဲ့ပတ်သက်တဲ့အရာများညီမတို့အကုန်လုံး stop လုပ်မယ်အဲညီမစီဗီယာတို့ဒကုံတို့ဇီတို့ဇီယဝတီမှာထုတ်တဲ့ဇီအရာတို့ပါတော့ပေါ့နော်ဒီလိုမျိုးအရာတွေပြရရှိတယ်ညီမရိုးရာနဲ့ပတ်သက်တဲ့ရှိတယ်ဒီလိုမျိုးကြတယ်အကုန်လုံး stop လုပ်မယ်အကုန်လုံးမဝယ်ဘူးပေါ့နော်ဒါမတုံးပေါ့နော်စစ်တကထုတ်တဲ့အရာများမတုံးဘူးအကုန် stop လုပ်မယ်သူခိုင်းတာများအကုန်လုံးဆန့်ကျင်မယ်သူကဒီနေ့မှာဒီလောက်ကိုလောရမယ်လို့ပြောထားတယ်ဒီလောက်ကိုလောရမယ်ဆိုရင်မလောက်ကို stop ထားမယ်ဒါညီမတို့ point call လောက်တာပဲညီမတို့ဒါတပိတ်မောက်တာပဲပေါ့နော်ဒီလိုမျိုးညီမတို့အဲဒါ PC ဆိုတာ point call တပိတ်မောက်ရှင်ရဲ့အတိတ်ပဲကိုဆိုတာဒါပါပဲဘာမှခက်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 မဟုတ်ဘူးထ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 ူးမဟုတ်ပါဘူးပေါ့နော်ဒါကြောင့်မလို့ PC ဆိုတာပါလဲလာမီရဲ့သူတွေဒီစီစွာ point call ပါ point call ဆိုပါလေတပိတ်မောက်ရှင်ကိုအတိတ်ပြရပါရှင်ညီမအခုပြောပြတဲ့အတိတ်ပဲလေလို့ပေါ့နော်ဒါဘာမှခက်ခက်ခဲခဲမဟုတ်ပါဘူးနော်အရင်နဲ့ဒီဟိုဒီစီစွာပါလေလို့မြင်လို့ရှင်ဒီပီစီစွာပါလေနဲ့ဆိုလို့လာမေးကြဘူးဒါကြောင့်ညီမပြောပြပါပြောပြပါပြောရှင်ပီစီမသိတဲ့၄ပြူလားအဲ့၄ပြူကိုလေညီမရဲ့ဗီဒီယိုလေးတွေ့လို့ရှင်တော့ပြလဲဟိုပေါ်ဘီစီဆိုမသိစားလေသူကလေအတက်ကကြည်လာအုံနောက်ကမကြည်တော့လေးပြပါလေရေတော့ညီမအရင်နဲ့လေးစားရပေါ့နော်ဒါပေမဲ့အခုကျတော့ရှင်နေကျေးဇူးများတင်ပါရှင်ဘီစီဆိုဘွိုင်းခေါ်ပါဘွိုင်းခေါ်ဆိုတာတပိတ်မှရှင်တော့ပြပြရပါရှင်ကျေးဇူးများတင်ပါရှင်